အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့စုကဝက်ရိုးကိုပေါ့နော်ချင်းငန်ဆက်စွပ်ပြုတ်လေးပြုတ်စားဖြစ်ပါတယ်ပထမဦးဆုံးစုဝက်ရိုးရဲ့အနက်အသက်နဲ့အကြည့်အချွဲတွေဆင်သွားအောင်ပေါ့နော်ရင်နွေးစုစုထဲမှာ3မိနစ်လောက်အရင်ပြုတ်လိုက်ပါတယ်3မိနစ်လောက်ပြုတ်ပြီးတဲ့အခါမှာတော့စုဝက်ရိုးတွေကိုပကံတစ်ခုထဲမှာဆယ်ထည့်ပြီးအရည်တွေကိုတော့တုံလိုက်ပါမယ်နော်ပြီးမှပဲရေအသစ်ထပ်ထည့်ပြီးဝက်ရိုးတွေကိုချင်ဆက်ပြုတ်ပါမယ်ရှင်ရေအနေအများကိုတော့လေကိုချက်မဲ့ဝက်ရိုးအနေအများပုံမူတည်ပြီးတော့ချိန်ပြီးထည့်လိုက်ပါတယ်ပြီးရင်တော့ရေဆူလာတဲ့အထိအဖုံးအုပ်ပြီးတည်ထားလိုက်ပါမယ်ရေတည်ထားတဲ့အချိန်မှာတော့စုဒီဘက်မှာချက်သွန်နီတွေကိုလှီထားလိုက်ပါတယ်ရှမ်းနဲ့နံကိုလည်းအနေတော်ရွေလေးတွေလှီထားလိုက်ပါတယ်စပလင်တစ်ချောင်းကိုလည်းအနီတော်ရွေလေးတွေလှီထားလိုက်ပါတယ်ခင်းချင်ဒီကိုလည်းတစ်လုံးထည့်ပါမယ်နော်ခင်းချင်ဒီကိုလည်းအတုံးလေးတွေတုံးထားလိုက်ပါတယ်အဆက်အသွယ်ငုတ်တီးဆိုင်အနီထောင်၄-၅ထောင်ကိုလည်းထောင်ထားလိုက်ပါတယ်အချင်အတွက်ကိုတော့စွာမယမ်းများကိုသုံးပါဆိုတော့လေမယမ်းများ၅ပြားလောက်ကိုလည်းရေစိမ်ထားလိုက်ပါတယ်ခုဆိုရင်တော့ရေကလည်းပပွက်စုနေပြီပေါ့နော်အဲ့တော့ခုနကတော့3မိနစ်လောက်ပြုတ်ထားတဲ့ဝက်ရိုးတွေကိုထည့်ပြီးဝက်သားတွေကျက်တဲ့ထိပြုတ်ပါမယ်အနက်မွေးသွားအောင်လို့လှီးထားတဲ့ဇပလင်တွေကိုလည်းထည့်လိုက်ပါတယ်ရှင်ကဲမီးပြတ်သွားပါပြီအဲ့တော့အိုးပြောင်းလိုက်ရပါတယ်နော်ခုဆိုရင်တော့ဝက်ရိုးတွေပြုတ်ထားတာပထမတစ်ချိန်ရေစစ်သွားပြီပေါ့နော်စုဝက်ရိုးမှာပါတဲ့ဝက်သားတွေနူးအိနေအောင်လို့နောက်ထပ်တစ်ချိန်ရေထည့်ပြီးပြုတ်ပါမယ်နော်ဒီတစ်ချိန်မှာတော့ဝက်သားတွေကနူးအိပြီးကျက်နေပါပြီနော်အဲ့တော့စုလှီးထားတဲ့ကြက်သွန်နီတွေကိုထည့်လိုက်ပါတယ်ခင်းချင်ဒီတွေကိုလည်းထည့်လိုက်ပါတယ်ထောင်းထားတဲ့ငုတ်သီးတွေကိုလည်းထည့်လိုက်ပါတယ်အနက်မွေးသွားအောင်လို့ရှမ်းနံတွေကိုလည်းထည့်လိုက်ပါတယ်ရှင်အရသာအတွက်ကိုတော့စားကြက်သားမုံနဲ့ငန်းပြာရည်တို့ကိုထည့်ပါတယ်အနေအများတော့လေမိမိပြုတ်တဲ့ဝက်ရိုးအနေအများပုံမူတည်ပြီးချိန်ပြီးထည့်ပါနော်ပြီးရခါမှာတော့ဟင်းရည်တွေပုတ်ပွက်ဆူလာတဲ့ထီဆက်တည်ထားလိုက်ပါတယ်ခုလိုမျိုးဟင်းရည်တွေပုတ်ပွက်ဆူလာတဲ့အခါမှာတော့စုမယမ်းများရေစိမ်ထားတာလေးကိုထည့်လိုက်ပါတယ်ရှင်အချီရထည့်ပြီးရင်တော့အဖုံးအုပ်ပြီးခဏလောက်ပွတ်ပွတ်ဆူလာတဲ့ထိဆက်ပြီးတည်ပါမယ်အချီရထည့်ပြီးအဖုံးအုပ်ပြီးတည်ထားတာခုလိုမျိုးပွတ်ပွတ်ဆူလာပြီဆိုရင်တော့စူဟင်းရဲ့အရာတာကိုမြည်ကြည့်ပါမယ်ဟင်းရဲ့အရာတာအပေါ်ငှက်အချင်းအဆက်ကိုတော့မိမိစိတ်ကြိုက်လို့တလို့ပြင်ဆင်လို့ရပါတယ်နော်အရာတာကလည်းအနေတော်ဖြစ်ပြီဆိုရင်တော့စူနောက်ဆုံးမှာအနက်ပုံမွေးသွားအောင်ပေါ့နော်နနံပင်နဲ့ရှမ်းနံတို့ကိုထည့်လိုက်ပါတယ်ရှင်ကဲခုဆိုရင်တော့စူရဲ့ဝက်ရိုးကိုချင်ငံဆက်ပြုတ်ထားတဲ့စွပ်ပြုတ်လေးကတော့အနက်မွေးမွေးလေးနဲ့ရပါပြီရှင်ဆိုရလေဝက်စွပ်ပြုတ်ဝဲဖြစ်ဖြစ်ချက်စွပ်ပြုတ်ဝဲဖြစ်ဖြစ်ပေါ့နော်အချို့ထက်ကိုခုလိုမျိုးချင်ငံဆက်ပြုတ်စားရတာပို့ပြီးတော့ကြိုက်တယ်စုလိုပဲချင်ငံဆက်ကြိုက်တဲ့သူတွေလိုက်ပြုတ်စားကြည့်ကြနော်စုရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်တတားပါ